မေထမင်းမဟုတ်ပဲနဲ့ sandwich လေးထည့်ပေးပါဆိုလို့ tuna sandwich လေးထည့်ပေးဖြစ်ပါတယ်ကျမတို့မြန်မာတွေနဲ့ရင်းနှီးပြီးသားဖြစ်တဲ့ ready ကနေပြီးတော့အခုဆိုရင် tuna ဘူးလေးတွေပါထပ်ပြီးတော့ထွက်နေပါပြီဒီ ready tuna ဘူးနဲ့ဆိုတော့အချိန်ကလည်း10မိနစ်လောက်ပဲပေးရတယ်ဈေးနှုန်းချိုသားပြီးတော့အာဟာရလည်းပြည့်အရသာလည်းရှိရတဲ့အတွက်ကြောင့်မို့လို့အရင်လူတွေအကုန်လုံးအတွက်အဆင်ပြေတယ်နော် sandwich တွေကိုခင်းညင်သီးလေးနဲ့ဆက်လက်ရွက်လေးပါထည့်လိုက်ပါတယ်ဒီ ready tuna ဘူးကအသားကလည်းဘူးအပြည့်ကိုပါတာပေါ့နော်ညံ့နဲ့ tuna သားလေးတွေကို mayonnaise နဲ့မှုလိုက်ပါမယ်ဝိတ်ချနေတဲ့သူတွေအတွက်ဆိုလို့ရှိရင်တော့ mayonnaise မထည့်ဘဲနဲ့တံမြာရည်လေးနဲ့ salad လုပ်စားလို့ရတယ်ပေါ့နော်တူနာငါးရဲ့အချိုတက်ကလေးနဲ့ mayonnaise နဲ့အဆင်ပြေတဲ့အတွက်ကြောင့်မလို့တခြားဘာရတာမှထပ်ထည့်စရာမလိုဘူးနော်ပြီးရင်တော့ပါမုတ်ပေါ်မှာတူနာငါးလေးအများကြီးထည့်ပြီးတော့ဆက်လက်ရွက်နဲ့ခင်းကျင်သီးလေးတင်လိုက်တာနဲ့အဆင်ပြေပါပြီလောက်ရတာလည်းရမ်းလွယ်ကူပြီးတော့အချိန်ကလည်းဘယ်လောက်မှမပြီးအောင်ပေါ့နော်အခုလိုကြောင်းထဲဖို့အတွက်ပြင်ပေးတာပဲဖြစ်ဖြစ်ကြောင်းသွားခင် breakfast စားသွားဖို့အတွက်ပြင်ပေးတာမျိုးပဲဖြစ်ဖြစ်ချိန်ကုန်သက်သာပြီးတော့အာဟာရလည်းဖြစ်တဲ့ ready tuna ဘူးလေးကိုစောင်းထားတင်နေနော်ကဲအခုဆိုလို့ရှိရင်ကြောင်းယူသွားဖို့အတွက်အဆင်သင့်ဖြစ်ပါပြီကလေးတွေကို instant food တွေကျွေးမဲ့အစားဒီလိုမျိုး ready tuna ဘူးလေးစောင်းပြီးတော့ homemade sandwich လေးလုပ်ပေးတာပိုကောင်းပါတယ် ready ရှိရင်အားလုံးအေးဆေးပဲနော်